对，用南美丽的美人来烧。对不？哎，不然，哎不，不然嘞。谁来收？我也没留谁天嘛，我们谁呢？嗯，谁养嘛？我是养嘛，我负责嘛，喏。谁来收叫我一百嘛，喏。啊，那我背了背哦，背了背了背嘛，那我自己。哎妈，你啊你干？谁来收的？มื้อนี้ก็ดา3รอบไปสู่ตู้มื้อนี้ยောက်ดาบ่เนาะไอ้ลูกมื้อนี้ยောက်ได้ยောက်ได้จนว่ามื้อนี้ก็เลยตู้เซอร์ไพรส์หลุบไปเกเรนักกะคลีไอ้นักกะก็เลยตู้โจ้ตัวพี่โจ้อ่ะพี่ดาจนอเมียเนี่ยตู้ถัดไปได้นักกะเลยบ่เนาะเออดีนี่เนี่ยดามื้อนี้เซอร์ไพรส์เลยหลุบโตด้วยตู้สิ้นซ้าได้อะลงมาอาได้ขาจ้ะတော့ไม่หลุบผิดบ่ไม่หลุบผิดတော့เสียตะแบงเนี่ยเอาเนรีตั้วนี่เนี่ยแมนดลีโยောက်ตั้วยောက်ตั้วได้ขาจ้ะတော့แมนดลีมาไลลี่ชวยไซสราสิงไซสราก็တော့จนเนี่ยธรรมะเมษวยไซมาเออจนตู้รู้ไซพ่นสายพ่นบีกระเดะอ่ะแหละตัวเราอ่ะตัวสายออกลาแก้ผู้ติดต่อย้ายผู้ขอเลยจนไม่ยောက်ผิดผู้อ่ะดิแต่คาတော့จนเฉิงนี้เนเน่ย่าတော့ตั้วมั้ยဆိုပြီးတော့จนตั้วแก้เลยตั้วได้เฉิงมาแล้วจนเอาไส้กู้ยินน่ะดาจนเนี่ยตะเป็ดเลโอ้บ่เนาะดาติ๊กๆคลีเซอร์ไพรส์ลงมั้ยဆိုပြီးจนบริโภคยีหวยพี่ตั้วดาสายชินแล้วจนลงมาไม่ပြောหาอูเปียวไล่เซอร์ไพรส์ไม่ผิดတော့อูบ่เนาะพี่เองပြောလိုက်ရင်သူတို့ဘက်ကโจတင်ပြင်ဆင်မှုတွေရှိလာမယ်ဘောနော်အဲ့လိုမျိုးတွေပေါ့ဖြစ်လာမယ်ဆိုတဲ့အခါကျတော့ကျွန်တော်လုံးဝမပြောဘူးသူ့ကိုလည်းမပြောဘူးဆိုင်ရှင်လည်းမပြောဘူးကျွန်တော်ဘေးကပါတယ်တခြားမိတ်ကပ်ဆရာတွေကိုလည်းတရားကူမှကျွန်တော်မပြောဘဲနဲ့ကျွန်တော်ဒီတိုင်းလေးပဲတိတ်တိတ်လေးသွားဒီတိုင်းလေးပဲသွားလိုက်တယ်ဟိုလည်းရောက်ပေါ့ဟိုကြည့်တကြည့်နဲ့ကြည့်ပြီးတော့သူနဲ့လိုက်မဲ့ဘောနော်လက်စွပ်လေးတကွင်းကိုကျွန်တော်ရအောင်ရှာပြီးတော့မှအဲ့လက်စွပ်လေးကိုဒီနေရာမှာကျွန်တော်စစ်ထားတာစစ်ထားပြီးတော့မှအဲ့အချိန်မှာအနောက်မှာသူကလေကက်ဆက်တွေလည်းဖွင့်ထားတယ်အခုလိုမျိုးနောက်ခံဒီလုံးတွေဖွင့်ထားတော့ကျွန်တော်အဲ့ဒီလောက်လည်းခက်တီနဲ့ပိတ်ခိုင်းလိုက်သေးတယ်အဲ့ကက်ဆက်လေးပိတ်သေးပါဆိုတော့ဆိုင်ရလူတွေကလေကြောင်တောင်တောင်နဲ့ကျွန်တော်ကြည့်နေရသေးလားဘာလို့ပိတ်ခိုင်းတာလဲပေါ့သူများဆိုင်ရတချင်းတန်ဟောပေါ့နော်အဲ့နဲ့ကျွန်တော်ကက်ဆက်ကိုပိတ်ခိုင်းပြီးတော့မှဒါသူ့ကို surprise လုပ်ပေးတာပါခင်ဗျာလက်စွပ်တွေတော့ဟောင်းပြလိုက်လေသူကအခုကြားတော့လေသူကလေအဲခေါင်းကိုကုတ်ရင်လေအဲ့ဒီလက်နဲ့ပဲကုတ်တယ်သူရောက်ရောက်ကိုခေါ်ရင်လေအဲ့လက်နဲ့ပဲခေါ်တယ်ကျွန်တော်ကြည့်ကြည့်နေရပေါ့နော်ဟိုတခါလေကြားလို့ရှိရင်သူတယောက်တည်းနေလေဒါလက်စွပ်ဒီလိုထောင်ကြည့်နေတယ်အမြဲတမ်းအဲ့လိုထောင်ကြည့်နေတယ်သူကလေအဲ့တော့ဟိုသူပြောသလိုပဲကျွန်တော်ပြောရပါတယ်အဲ့ဒီအချိန်မှာလည်းအဲ့ဒီစိုင်စိန်ဆိုင်ကလည်းသူတို့ကိုယ်နိုင်လည်း surprise ဖြစ်သွားတယ်သူတို့ကိုယ်နိုင်လည်းဘယ်လိုပြောမလဲအံ့ဩပြီးတော့ပေါ့နော်တခြားဒီဝန်ထမ်းတွေရောပဲအကုန်လုံးကျွန်တော်တို့ဆရာတပည့်ကိုကြည့်ပြီးတော့ဘယ်လိုပြောမလဲပျော်ရွှင်ကြတယ်ပီတိတွေဖြစ်ကြတယ်ပေါ့နော်အဲလက်စွပ်ကလေးကသူ့ရဲ့ဘူရင်းစေးကတော့9သိန်းခွဲပါစိုင်ရှင်ကကျွန်တော်ကို3သိန်းခွဲလျှော့ပေးတယ်ကျွန်တော်8သိန်းအဲ့နဲ့ဝယ်ခဲ့တာပေါ့နော်အဲ့တော့ဆိုင်ရှင်ကလုံးဝပတ်သက်မယူမဟုတ်ဘူးကျွန်တော်ယူပါဒါကျွန်တော်တပည့်ကိုကျွန်တော် surprise လုပ်ပေးတာဖြစ်တဲ့အတွက်ယူရမယ်နောက်မှကျွန်တော်လက်ဆောင်ပေးခြင်းတတ်တတ်ထပ်ပေးပေါ့နော်အာဘာလို့လဲဆိုတော့ဒါကိုအကြောင်းပြုပြီးတော့ကျွန်တော်ကြောင်ညာရိုက်တယ်လို့ဘာလို့ဒါမျိုးတွေလဲကျွန်တော်ဘယ်လိုပြောရမလဲအဖြစ်မခံခြင်းဘူးဖြစ်လို့လည်းမရဘူးပေါ့နော်ဒါကျွန်တော်အာဒီအားလည်းကျွန်တော်ရဲ့ဓမ္မမိတ်ဆွေဖြစ်တဲ့အတွက်ကျွန်တော်အားပေးရမယ်ဆိုတော့ကျွန်တော်မှတာဝန်ရှိတယ်ဒါကျွန်တော်တပည့်လေးကိုလည်းကျွန်တော်ကဒါ surprise လုပ်ပေးတဲ့အနေနဲ့ကျွန်တော်ဝယ်ပေးပစ်ခဲ့တာပါခင်ဗျာကျေနပ်ပါပါတယ်အရင်ကျေနပ်ပါပါတယ်အဲ့ဒီကပြတာတော့အရင်ပဲအခုတော့မှဒါမျိုးအခုတော့မှဒါမျိုးတကယ်ပြောတာမီးမောင်နေလို့ပေါ့နော်မီးကျွန်တော်မိတ်ကလိမ့်နေဆိုပါဆိုမိတ်ကလိမ့်နေနဲ့မီးကဖြတ်ဆိုပြတ်သွားတယ်ပေါ့နော်လက်ကြည့်လိုက်သူကကျွန်တော်ပစ္စည်းကန်းနေနဲ့အဲဒါမျိုးအိမ်မှာလည်းဒီလိုမျိုးပဲအဲရုပ်ရှင်ကြည့်နေရုပ်ရှင်ရောမကြည့်ဘူးလက်စွပ်ကိုသူဒီလိုကြည့်နေများနေပြီဆဲကျိုးတွေရောထုတ်ပြလိုက်အောင်လေဆွဲကျိုးတွေရောနကတ်တွေရောလက်စွပ်ကနှစ်ကွင်းရှိပါတယ်။ तू ကလေအရန်ကြံတော့ဆွဲကျိုးကဖဲပြဖဲပြမဟုတ်တော့ပဲနဲ့လေပြားပြားလေးစက်ခုလေးတွေ့ပါ။ဒီမှာကြည့်ရော။အကောင်လုံးဆင်ပေးတာ။အကောင်လုံးပဲ။နကတ်ကကျွန်တော်အမေကသူ့ကိုဆင်ပေးတာ။သူ့နကတ်ဟိုဟာကျိုးကတော့ဝတ်လို့မရတော့ဘူးလေ။အဲ့နဲ့အမေကသူ့ကိုဆင်ပေးတာ။ဒီဆွဲကျိုးကလည်းဒါကျွန်တော်သူ့ကိုပတ်စံလေးစုပြီးတော့ဝယ်ပေးထားတာပေါ့နော်။အိမ်မနေအားနေကစိတ်လဲစမ်းတယ်စိတ်လဲစမ်းဘူးရမလို့စိတ်ထဲမှာမထင်တာအမ်ရွှေရောင်မကိုစီရောင်မဝတ်ဖူတာမနော်စိတ်လဲစကြအဝေးပဲမနော်အဲ့ဒါနဲ့ကိုကပေးလိုက်ပြီးတော့ဘယ်လိုပြောလို့ပြောမလဲမသိဘူး